မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ9ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကယန်နေပြည်နယ်ဖားဆောင်မြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီတပ်ရဲ့ခလာရ134နဲ့135ကိုစစ်ကူအဖြစ်နဲ့ရောက်ရှိလာတဲ့ရဟတ်ရင်ကိုမေလ6ရက်နေ့မနက်7:45မိနစ်မှာပြစ်ချခဲ့တဲ့ရုတ်တံဖိုင်မှတ်တမ်းကိုကယန်နီလူမျိုးပေါင်းစုံပြည်သူ့လွတ်မြောက်ရေးတပ်ဦး KMPLF ဗျူဟာတစ်ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရဟတ်ရင်ကိုကယန်ဒီတပ်ပေါင်းစုများက 0.8 မောင်းပြတ်နှစ်လက်နဲ့ပြစ်ချခဲ့ရာရဟတ်ရင်ဟာဘောလခဲမြို့နယ်အတွင်းကိုပြတ်ချခဲ့တယ်လို့ KMPLF ကလလတာကပြောဆိုထားပါတယ်။အဲ့ဒီရဟတ်ရင်နှစ်စီးဟာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ခလာရ134နဲ့135ထံကိုလက်နက်ခဲရနဲ့ရိတ်ခါတွေလာရောက်ပို့ဆောင်တာဖြစ်နိုင်ကြောင်းကယန်ဒီစီရေးသတင်းအရင်းမြစ်တချို့ကပြောပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ရဟတ်ရင်ကိုပြစ်ချခဲ့တဲ့ KMPLF ဗျူဟာတစ်ကတနိုင်ငံလုံးလွတ်မြောက်ရေးအတွက်ကယန်ဒီဒေသရဲ့စီရေးအရှိန်ကိုမြင့်တင်ဖို့အတွက်လိုအပ်နေတဲ့ခဲယမ်းတွေကိုလည်းကူညီပေးကြပါအောင်လို့မေတ္တာရပ်ခံထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရခိုင်ပြည်နယ်တန်တွဲတိုက်ပွဲမှာအာရခတပ်တော် AA ကအသာစီးရနေပြီးတော့စစ်ကောင်စီဘက်ကရွှေလေကျေးရွာအထိကိုတပ်ဆုတ်ထားရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရွှေလေကျေးရွာနဲ့သုံးမိုင်ကဝေးကွာတဲ့တော်များရွာနဲ့ပရိတ်ရေကောက်ကျေးရွာတို့မှာစစ်ကောင်စီနဲ့ AA ဟာပြီးခဲ့တဲ့ AP လ22ရက်နေ့ကနေစပြီးတော့ပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားခဲ့ပြီးနှစ်ပတ်ခန့်အကြာမှာစစ်ကောင်စီကတပ်စခန်းများကိုစုပ်ပေးခဲ့ရတယ်လို့သိရပါဗျ။စီရေးအခြေအနေကိုသိတဲ့ရွှေလေဒေသခံတဦးကကျွန်တော်တို့ရွှေလေနဲ့တထေးကြီးအားလျက်စီမံကိန်းက15မိုင်လောက်ဝေးမယ်ထင်တယ်။ရွှေလေချောင်းဟိုဘက်ကမ်းမှာတော့ရွာတွေကဒေါ်များရွာပရိတ်ရေကောက်ရွာအပြင်၄ရွာလောက်ရှိမယ်။တိုက်ပွဲပထမဖြစ်တာကဒေါ်များနဲ့ပရိတ်ရေကောက်ရွာအနီးမှာကက်ရက်ပဲ။နှစ်ပတ်လောက်ကြာတာပေါ့နော်အခုစစ်ကောင်စီတပ်တွေကကျွန်တော်တို့ရွှေလေတရားထိတ်ကိုတပ်ပြန်ဆုတ်ထားရတယ်တရားထိတ်မှာလင်းတီရွာရှိပါတယ်အဲ့ဒီရွာမှာတက်ဆွဲထားတယ်ဒေါ်များနဲ့ပြည့်ရေကောက်ဘက်မှာတော့စစ်ကောင်စီတပ်စခန်းတွေမရှိတော့ဘူးလို့သိရတယ်တချို့တပ်ဖွဲ့ဝင်တွေကစီမံကိန်းအနည်းကိုနေရာရှိသွားတယ်လို့ပြောဆိုခဲ့ပါတယ်ရွှေလေချောင်းတပ်ဖက်ကမှာတထေးရေအားလျက်စီမံကိန်းရှိရာတောင်ကျောတက်လျှောက်မှာဒေါ်များပြည့်ရေကောက်စူးပုတ်ကုန်းဖျားမော်ချင်းကွင်းစားတဲ့ကျေးရွာတွေရှိပြီးတော့ AA နဲ့စစ်ကောင်စီတပ်တို့ဟာအဲ့ဒီတောင်ကျောတလျှောက်မှာတိုက်ပွဲပြင်းထန်နေခြင်းဖြစ်တယ်လို့သိရပါတယ်။ RX တပ်တော် AA ကတထေးရီအားလျက်စစ်စီမံကိန်း area အတွင်းမှာလက်နက်ကြီးများနဲ့တပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကြီးကိုထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပြီးတော့စစ်ကောင်စီကအဲ့ဒီကျေးရွာများအနီးအနားမှာတပ်စခန်းငယ်များချထားခြင်းဖြစ်တယ်လို့သိရပါတယ်။ AA နဲ့စစ်ကောင်စီနှစ်ဖက်ထိတွေ့တိုက်ပွဲဟာဒေါ်မြရွာကနေရွှေလေကျေးရွာအနီးကိုရောက်ရှိလာပြီးတော့ပြီးခဲ့တဲ့မေလ3ရက်နေ့ကရွှေလေကျေးရွာအနီးမှာပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ရွှေလေချောင်းရွှေလေကျေးရွာဗတ်ချမ်းမှာစစ်ကောင်စီတပ်စခန်း3ခုထက်မနှဲရှိနေကြောင်းကိုစီရေးအခြေအနေကိုသိတဲ့မကြီးချောင်းရွာသားတဦးကပြောပြပါတယ်။ရွှေလေနဲ့ကက်ရက်မှာရှိတဲ့ရွှေလေတရားထိတ်ကလင်းတီမှာစစ်ကောင်စီတပ်စခန်းတစ်ခုရှိတယ်။မကြီးချောင်းရွာမှာတစ်ခုတက်ဆွဲထားတယ်။နောက်ရှင်စောပြင်တထေးကြီးအားလျက်စစ်စီမံကိန်းမရောက်မီတပ်စခန်းတစ်ခုရှိတယ်။တန်တွဲတိုက်ပွဲမှာ AA ကအသာစီးရထားတယ်လို့ပြောလို့ရပါတယ်။မေလ4ရက်နေ့ကနေပြီးတော့ဒီနေ့အထိတော့တိုက်ပွဲကငြိမ်နေပါတယ်ဘာလက်နက်တမ်းမှမကြားရသေးဘူး AP လနောက်ဆုံးရက်တွေကဆိုတိုက်ပွဲတွေကအရန်ပြင်းထန်ခဲ့တာလို့ပြောဆိုခဲ့ပါတယ် AP လ22ရက်နေ့ကစတင်ခဲ့တဲ့တန်ရွဲတိုက်ပွဲအထူးသဖြင့်ဒေါ်မြရွာအနီးတိုက်ပွဲမှာစစ်ကောင်စီတပ်သားအများအပြားသေဆုံးခဲ့တယ်လို့ထိခိုက်ဒဏ်ရာရတဲ့သူတွေလည်းဒါစင်နဲ့ချီပြီးတော့ရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်မြောင်းရီမြို့ကိုစစ်ကူလာတဲ့အောင်စီရစစ်ကြောင်းကိုလုံခြုံရေးယူပေးတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကို73ရက်ကြာတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က71ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ24ရက်နေ့ကနေမေလ6ရက်နေ့အထိကျုံတိုး9တိုင်လမ်းမကြီးတလျှောက်မြောင်းရီမြို့ကိုစစ်ကူလာတဲ့အောင်စီရစစ်ကြောင်းကိုလုံခြုံရေးယူပေးတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများ BGF အဖွဲ့နဲ့24ပြည့်စည် DKBA ပူးပေါင်းအဖွဲ့ကို KNDO တရင်6 drone တပ်ဖွဲ့က73ရက်ကြာနေ့စဉ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွဲမှာအကြမ်းဖက်စစ်ကောင်စီဘက်က BGF စစ်ကြောင်းမှူး2ဦး ခမရ546ကဗိုလ်ကြီး2ဦးတပ်ချက်2ဦးနဲ့တပ်သား9ဦးသေဆုံးပြီး80ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ AP လ24ရက်နေ့ကနေမေလ6ရက်နေ့အထိနှစ်ပတ်ကျော်အတွဲမှာကျုံတိုး9တိုင်လမ်းမကြီးတလျှောက်အောင်စီရစစ်ခွေးစစ်ကြောင်းမြောက်ရီမြို့ကိုတပ်နိုင်ဖို့အတွက်နေမြေလုံးကျုံရေးတိုးချဲ့နေရာယူထားတဲ့စစ်ခွေး BGF နဲ့24ပြည့်စည် DKBA ပူးပေါင်းအဖွဲ့ကိုကျွန်တော်တို့ KNDO တရင်6 drone တပ်ဖွဲ့ကနေညမနာဘဲနဲ့တွားရောက်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာစစ်ခွေးတွေဘက်က BGF စစ်ကြောင်းမှူး2ဦးခမရ546ကဗိုလ်ကြီးတစ်ကောင်တပ်ချက်တစ်ကောင်နဲ့တပ်သား9ကောင်သေဆုံးပြီး80နဲ့အထက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNDO တရင်6 drone တပ်ဖွဲ့ကတာဝန်ရှိသူတဦးကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းစောမြို့နယ်မှာရှိတဲ့6ထု4ရင်ကွင်းနဲ့အမြောက်တပ်ကိုရော့ကတ်များနဲ့ပစ်ခတ်တိုက်ခိုက်ရာလေရင်ပြေးလန်းတဲ့အဆောက်အအုံများထိခိုက်ပျက်စီးမှုရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ6ရက်နေ့မနက်8:45မိနစ်အချိန်မှာစောမြို့နယ်မှာရှိတဲ့6ထု4ရင်ကွင်းနဲ့အမြောက်တပ်ကိုတော်လိုက်တပ်ဖွဲ့များကရော့ကတ်ဒုံးကြီးအလုံး90နဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာနေရာ၄ခုကိုထိမှန်ခဲ့ပြီးတော့လေရင်ပြေးလန်းတဲ့အဆောက်အအုံများထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်။ဒုံးကြီးအလုံး90နဲ့တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီပြင်ပန်းနှစ်ခုတည်းကနေရာ၄ခုကိုတိုက်ခိုက်ခဲ့တာလေရင်ပြေးလန်းထိခိုက်ခဲ့ပြီးတော့အဆောက်အုံတွေပါပျက်စီးခဲ့ပါတယ်။တိုက်ခိုက်မှုအပြီးမှာကြောက်ထုအမြောက်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့သလိုဂျက်တိုက်လေရင်တစ်စီးလည်းပြန်တက်လာခဲ့ပေမဲ့ပါကဖတပ်ဖွဲ့ဝင်တွေကတော့ထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်လို့တော်လိုင်းရဲဘော်တအူးကပြောကြားခဲ့ပါတယ်။၎င်းတိုက်ခိုက်မှုကိုမကွေးတိုင်းပါကဖတာဝန်ခံညွှန်ကြားမှုအရာမကွေးတိုင်းပါကဖဒရုန်းတပ်ဖွဲ့နဲ့စောမြို့နယ်ပါကဖအဖွဲ့တွေကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းမြောင်မြို့နယ်တာထွန်းရွာနဲ့ရွှေလီရွာတို့မှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရရှိမှုများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ၄ရက်နေ့ညနေ6:45မိနစ်အချိန်မှာမြောင်မြို့နယ်တာထွန်းရွာနဲ့ရွှေလီရွာမှာယာယီစခန်းချနေတဲ့ခမာယာ15ကအကြမ်းဖက်စစ်ကောင်စီတပ်သားများနဲ့ပြူစောထီးများပါဝင်တဲ့အင်အား80ခန့်ပါတဲ့စစ်ကြောင်းကိုတော်လိုက်တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား15ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့3ဦးကတော့အသက်အန္တရာယ်ဆိုးရင်ရတယ်လို့သိရပါဗျ။စစ်ခွေးအသေးစင်းကိုတော့အတိမပြုတ်နိုင်သေးဘူး။ညဘက်မှာတိုက်ပွဲဖြစ်ပြီးတော့မနေ့ကမှမြစ်တစ်ဖက်ကစစ်ခွေးတွေတပ်ဆွဲထားတဲ့နေရာကိုလူနာတွေပါခေါ်ပြီးတော့ပြန်သွားတယ်။ကျွန်တော်တို့တော်လိုက်ရဲဘော်တွေကတော့ထိခိုက်မှုမရှိပါဘူးလို့စကိုင်းခရိုင်တိုက်ရင်က MRA အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါဗျ။၎င်းတိုက်ခိုက်မှုကိုစကိုင်းခရိုင်တိုက်ရင်က MRA စကိုင်းခရိုင်ပကဖစကိုင်းခရိုင်ထောက်ပို့အဖွဲ့မင်းတန်းရွာပကဖလက်ထုတ်တော်ရွာပကဖငန်းစုံမြို့နယ်ပကဖနဲ့မန္တလေးခရိုင်တရင်ငါတို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့စီမီးကုံစိတ်ကမ်းမှာရှိတဲ့ရေဒက်သင်းမောများကလည်းလက်နက်ကြီးများနဲ့ပစ်ကူပေးခဲ့ပြီးတော့အဲ့ဒီနေ့ည7:00ခွဲအချိန်မှာမင်းတန်းရွာကိုစစ်ကောင်စီကလေကြောင်းနဲ့ဘုံးကျဲတိုက်ခိုက်ခဲ့ခြင်းကြောင့်နေအိမ်၅လုံးမီးလောင်ပျက်စီးကနွားလေးကောင်တိတ်ဆုံးခဲ့ရကြောင်းသတင်းရရှိပါရယ်ခင်ဗျာ။ဆလာပီတင်ဆက်ပေးရမယ်တရင်ကတော့မွန်ပြည်နယ်ဘီလင်းမြို့နယ်နတ်ကြီးကျေးရွာအုပ်စုပြင်သာကျေးရွာဘီလင်းဖာပုံကားလမ်းပေါ်ကတရားတစဉ်မိုင်းခွဲဖြက်စီးခံရတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်မေလ6ရက်နေ့မနက်9:00အချိန်ကမှဘီလင်းဖာပုံလမ်းပေါ်ကမိုင်းတိုင်အမှတ်16မြင်းဆောင်2နဲ့16မြင်းဆောင်3ကြားမှာရှိတဲ့ကញ្ញင်ပင်ခွင်းတရားကိုအမည်မသိတဲ့လက်နက်ကိုင်းအဖွဲ့တစ်ခုကမိုင်းခွဲဖြက်စီးခဲ့တယ်လို့သိရပါတယ်မိုင်းခွဲခံရတာကြောင့်တရားအရှိပေ80တရားအကျယ်24ပေရှိတဲ့တန်ကူကွန်ကရစ်တံတားဟာအလေကနေကျိုးကျပျက်စီးသွားတယ်လို့ဒေသခံတွေကပြောပါရယ်တံတားတစ်စင်းလုံးပြိုကျပျက်စီးသွားတာကြောင့်ကားနဲ့ဆိုင်ကယ်တွေကအဆဖြတ်တန်းသွားလာလို့မရတော့သလိုဆက်သွယ်ရေးလမ်းပိုင်းတစ်ခုလုံးလည်းပြတ်တောက်သွားတယ်လို့သိရပါရယ်အဲ့ဒီလမ်းပိုင်းကိုစစ်ကောင်စီတပ်ဘက်ကဘီလင်းနဲ့ဖာပေါ်မြို့ကိုလက်နက်ခဲယမ်းရိတ်ခါတွေနဲ့တပ်အင်အားတွေဖြည့်တင်းရမှာအဓိကအသုံးပြုနေတယ်လို့ဒေသခံတွေကပြောပြချက်အရသိရပါရယ်ကញ្ញင်ပင်ကွင်းတံတားမိုင်းခွဲဖြတ်စီးခံရမှုနဲ့ပတ်သက်ပြီးတော့စစ်ကောင်စီအပြင်တော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကလည်းလက်ရှိအချိန်ထိတစုံတရာသတင်းထုတ်ပြန်တာမတွေ့ရသေးဘူးလို့သိရပါဗျ။ပြီးခဲ့တဲ့မတ်လ6ရက်နေ့ကလည်းဘီလင်းဖာပုံကားလမ်းပေါ်ကပြင်သာတရားမိုင်းခွဲဖြက်စီးခံရတာကြောင့်ပြိုကျပျက်စီးခဲ့သေးကြောင်းသတင်းရရှိပါရယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ။